၆ချားပွဲကောင်းလာသည့်လူသက်ကုံဟောင်း၏အလဲတွင်မင်းကလေးဝိညာဉ်တူးတဲ့ရှိနေသည်မဟုတ်ပဲသူမရင်ခွင်ထဲ၌သွေးစွန်းနေသောကလေးငယ်ဝိညာဉ်လေးတစ်ခုလည်းရှိနေသည်ကိုအောက်လန်းเสียတွေ့လိုက်ရသည်တရေမှသာမိ၏အညိုးအသေးမှလေထုတွေခဲနေတကယ်တော့ခံစားရပြီးသူတို့၏ငိုရှိုက်တမ်းမှာနားစီကိုဖောက်ပိမတ်တဆူးရှာလာသည်အောက်လန်းเสียသည်မြေကြီးပေါ်တွင်အနက်ရောင်အင်းကွက်ကိုဆွဲလိုက်ပြီးသူ့၏လက်ချံအစွမ်းများကိုစူးစီးကာမန်တန်များကိုတရက်ဆက်ရွဆိုတော်သည်တရေမှသည်သူမ၏ကလေးကိုတစ်ဖက်ကပိုက်ထားရင်ကြံတစ်ဖက်ဖြင့်အောက်လန်းเสียကိုအားဖြင့်လှသောဝိညာဉ်အရှင်ဝါနဲ့တွန်းထုတ်လိုက်သည်အောက်လန်းเสียသည်နောက်သို့လွင့်ထွက်သွားပြီးပါးစပ်မှသွေးများအန်ကျလာတော့လဲလက်ထဲမှအင်းတုပ်ကိုမြဲမြံစွာစုပ်ကိုင်ထားစေဖြစ်သည်မင်းတို့ဘာကြောင့်မကျွတ်မလတ်နိုင်တာလဲငါ့ကိုအမှန်အတိုင်းပြောပါဟုအောက်လန်းเสียကအော်ဟစ်မေးမြန်းလိုက်သည်ထိုအခါတရေမ၏မျက်လုံးများမှသွေးမြစ်ရည်များစီးကျလာပြီးလွန်ခဲ့ပေါင်းနှစ်ပေါင်းများစွာကသူမတို့သားမိအပေါ်ရရက်ဆက်ဆက်ပြမှုခဲ့ကြသူများ၏ပုံရိပ်များမှလေထုထဲတွင်ထင်ဟပ်လာခဲ့သည်သူတို့သည်ရိုးရိုးတတအသက်ခံခဲ့ရသည်မဟုတ်ပဲအောက်လန်းနီးဖင်အသက်ကိုစသေးခံခဲ့ရခြင်းဖြစ်ကြောင်းအောက်လန်းเสียရိပ်မိသွားပါတော့သည်အညိုးများ၏အရင်မြင့်မှာမတရားမှုများပေါ်တွင်တိဆောက်ထားခြင်းဖြစ်သည်အောင်လန်းเสียသည်မြေကြီးပေါ်သို့သွေးဆက်များကျနေတော်လေအန်ကိုကြိတ်ကဒူးထောင်နေရမှပြန်ထလာခဲ့သည်တရေမှသားမိ၏ပတ်လဲသွေးမိခိုးရောင်မဲ့ငင်စွမ်းရည်များပုံမတောက်လောင်လာပြီးကလေးငယ်၏ငိုတန်းမှာတောအုပ်တစ်ခုလုံးကိုတုံခါစေသည်အောင်လန်းเสียသည်သူ၏အိတ်ထဲမှရှေးအောင်အယိုးသားနှင့်ပြုတ်လုထားသောအင်းပြားတစ်ခုကိုထုတ်ယူလိုက်သည်တရေမှတော်မိ၏ရှေ့သို့ပစ်ပလိုက်သည်ထိုအင်းပြားသည်မြေကြီးပေါ်တွင်ဝင်းလက်သွားပြီးသူတို့သားမိကိုရွှေရောင်အလင်းတန်းများဖြင့်ဝိုင်းပတ်ပင်လောင်လိုက်သည်တရေမှသည်နာကျင်စွာဖြင့်အော်ဟစ်ကာထိုအလင်းတန်းများမှလွတ်မြောက်ရန်ကြိုးစားတော်လဲအောက်လန်းเสียသာမင်းတို့ရဲ့အညိုးတွေကိုငါ့အပေါ်မှာပဲပုံချလိုက်ပါမတရားတဲ့သူတွေကိုငါရဲ့နီးလန်းနဲ့အပြစ်ပေးပါမယ်ဟုအခိုင်အမာကတိပေးလိုက်သည်ထိုစကားကိုကြားသောအခါတရေမ၏လှူရှားမှုများမှာခဏတာငြိမ်သက်သွားသည်သူမ၏ခတ်ထမ်းနေသောမျက်နှာမှာလည်းဝမ်းနည်းမှုများဖြစ်သို့ပြောင်းလဲသွားသည်သူမသည်ကလေးငယ်ကိုရင်ခွန်ထဲတွင်ပုံမတင်းကျပ်စွာဖတ်ထားရင်းအောက်လန်းเสียကိုကြည့်ကာမျက်ရည်များထပ်မံကျလာသည်အောက်လန်းเสียသည်သူတို့သားမိ၏စိတ်တန်ရာကိုကုစားပေးဟန်အတွက်မြစ်ထာပို့မန်းတန်များကိုအေးချမ်းစွာစတင်ရွတ်ဆိုလိုက်သည်လေထုထဲမှအေးဆက်သောအငွေ့သက်များမှာတဖြည်းဖြည်းလော့ပါလာပြီးတရေမှသားမိ၏ပုံရိပ်မှလည်းအနှဲငယ်ကြီးလင်းလာခဲ့လေသည်နောက်ဆုံးတွင်အောင်လင်းเสียသည်သူ၏အစီရင်ကိုအဆုံးသတ်ရန်အတွက်လဝါးနှစ်ထပ်ကိုမြေကြီးပေါ်သို့ပြိုင်တူရိုက်ချလိုက်သည်ရွှေရောင်အလင်းတန်းများသည်လူသက်ကုန်းတစ်ခုလုံးကိုလွှမ်းခြုံသွားပြီးတရေမှသားမိကိုပေါ်ရှိသွေးဆူးနေသောအဝတ်အစားများမှာဖြူစင်သောအလင်းရောင်များအထစ်သို့ပြောင်းလဲသွားတော့သည်တရေမှသည်သူမ၏ကလေးငယ်ကိုပွေ့ချီထားရင်အောင်လန်းเสียကိုကျေးဇူးတင်သည့်အလားတစ်ခတ်ပြုံးပြလိုက်ပြီးနောက်သူမတို့၏ပုံရိပ်မှာတချီးဖြည်းနှင့်မေးမင်ပလက်ကွယ်သွားပါလို့သည်နေပေါင်းများစွာဆွဲကပ်နေခဲ့သောအညိုအတေးများနှင့်နာကျင်မှုများမှာလေထုတွင်ကွေပြောက်သွားပြီး၆ချားွယ်ကောင်းသောလူသက်ကုန်းကြီးမှလေရခင်ကထက်ပုံမအေးချမ်းသွားခဲ့သည်အောက်လန်းเสียသည်မောပန်းစွာဖြင့်တပြင်းတစ်ချက်ချလိုက်ပြီးသူ့၏ပစ္စည်းများကိုပြန်လည်သိမ်းဆည်းလိုက်သည်သူသည်မတရားသဖြင့်အသက်ဆုံးရှုံးခဲ့ရတဲ့ဝိညာဉ်များကိုလွတ်လောက်အောင်ကူညီပေးနိုင်ခဲ့သူလေဤလောကတွင်ရှိနေသည်မတရားမှုများကိုဆက်လက်တိုက်ဖြတ်ရန်အတွက်သူ၏ခရီးကိုဆက်လက်ထွက်ခွာခဲ့သည်လူသက်ကုန်းဟောင်းကြီးအထက်တွင်လော့ရောင်မှကြည်လင်းစွာတာထွန်းလာပြီးတောအုပ်တစ်ခုလုံးမှလည်းထူးဆန်းစွာတိတ်ဆိတ်အေးချမ်းသွားပါတော့သည်ခရီးမိသည်နာကျင်ပွဲဆက်လန်းမှာဤညရီမင်ထာဝရအဆုံးသတ်သွားခဲ့ပါလေပြီ